ming la ba tu sa reading channel आ ने ကြိ र र ုးစောပါတယ်။စာရေးဆရာတိုးဆောင်ရေးသ <laughs> ားထားသောအချစ်တောင်းခံလွာအပိုင်း၃ကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါတယ်။အခန်း၅အပေါင်းဤတနေရာတွင်ကားတစီးရပ်ထားလေသည်။ထိုကားလေးကိုတနေရာမှចောင်းသားတစ်ယောက်ရัจိနေပါ၏။ပြီးနောက်ပဇတ်မှတစုံတစ်ခုကိုရေယူရင်းကားစီတို့ရှားလာလေသည်။ ထိုးเจ้าသားတီမကြင်ကမှအသေးကွဲကဖီမှထွက်လာတော့ចောင်းသားဖြစ်ပါ ਈ ဟုတ်တယ်ဒီကားပဲဖြစ်ရမယ်ထို့တော့ပါဇက်မှရေရွရင်ကားစီတို့လျှောက်လာရကားနာအယောက်တွေရှေ့တကားအဆွဲဖွှင့်လိုက်ပါ ਈ ကလစ်ဆိုတော့အတန်းနဲ့အတူထိုးเจ้าသားမှကားပေါ်မှလူတစ်ယောက်နဲ့မျိုးလုံးချင်းဆောင်သွားသည်ထို့နောက်လယုံးဆိုလာလားမသိဘူး သူចောင်းသားကပဲစမိသည်သူခါကားပေါ်မှာလူကဟောက်ပါတယ်လယုံဆိုတာကျွန်တော်ပါចောင်းသားဣ мян နာကဝင်းထွက်သွားလေသည်ទី나ကျွန်တော်ကားပေါ်တက်ထိုင်မယ်เนาะဟုဆိုကចောင်းသားမှာကားပေါ်တည်កားပေါ်ရောက်ရောက်ချင်းမှာပဲကျွန်တော်ណံမဲ့កံបေါ်លុខោប ারে គូលយុងគូចំណសែងមិន ዛ រែកកំមាលីយេគូយីយាស្វងអភិសងណេចំណនីយឫសលាបីដាបា ပြောလေပြောလက်မှလေစအိတ်တိတ်ထုတ်ပေးပါ ਈ ทูจองသားထုတ်ไปတော့สอไอโกละยงลั่นชูไลเยดีกโกกกันบ่อหนอห้าวปาเดเจน่อสีกะอกุณีหล่าตองหนาบ่อเจน่อบะลูไกซารวยโกอกุณีเป้เดะมะเป้บู้โซราโดติมาบาติบะเดเจน่อตองแมอกุณีกะเลนอซองบ่อฉิเยซูนีบาเบอกุณีตองหนาโดห้าวปาบีฐานะหลนแกเรตอกจานีกะ ကျောင်းဝမှာလက်ကန်းစာရွက်ဝင်ရင်တော်ရှိမဲ့နေရကိုစက္ကထာဝက်ခဲတယ်နော်အဲ့ဒီစက္ကထာကိုဘယ်လိုဖြေပြီးဒီထိရောက်အောင်ဘယ်လိုလာခဲ့တယ်ဆိုတာပြပြလို့ရမလားရပါတယ်ရှေ့ရှေ့လေးပါဘိုးမီးကောင်ရှိရနေရဆိုတာတမိုင်းအရအစင်လာရအနည်းဆက်စုံတွေးကြည့်လိုက်ရင်ပုပ်ပ้าတောင်မရှိတယ်အဲ့ဒီတော့ပုပ်ပ้าတောင်နဲ့ပတ်သက်တဲ့နေရာမှာခမားရှိရမယ်လို့ကျွန်တော်တွေးလိုက်တယ်အခု ကံတဲ့ထိုင်နေတော့ခမားတို့ကာဖြတ်သွားတာကိုမြင်လိုက်လို့တေးကြပြီးဆိုပြီးလိုက်လာတာဒီရောက်တော့ခမားကိုတွေးတာပဲကံပေါ်ဤစကားကြောင့်လက်ယုံကောင်းနှိမ့်သည်တွေးတာကတော့ဟုတ်ပါတယ်ဒါပေမဲ့ခမားနောက်ကျသွားပြီဗျာဒီနေ့မနေ့အစောကြီးပဲចောင်းသားတည်းရောက်တနော့ကိုစားအိတ်တိတ်လာပေးတော့တယ်ဘလို့ခမားတွေးတယ်လို့ပဲတွေးနိုင်တဲ့ចောင်းသားဖြစ်မှာပေါ့ကျွန်တော်နဲ့တော့မတွေးလိုက်ဘူးဒီမှလေဟုတ် ဆိုကလယုံက driver ဦးလေးစီမားရထားတော့စအိတ်ကိုထုတ်ပြသည်လယုံထုတ်ပြတော့စအိတ်ကိုကြည့်၍ကံပေါ်ဆိုသူမှာအံ့အားသင့်သွားပါသည်ထို့နောက်မှာတော့ကားထဲမှာဇကားတန်တို့ခဏတိတ်သွားပါ၏ပတ်ဝဲကျင်တွင်လည်းစိတ်ငြိမ်မှုတို့ဖြစ်ထွန်းသွားသည်မကြပါကားတကားဖြွင့်၍လူတစ်ယောက်ဆင်းလာပါ၏ထို့နောက်ကားကိုခဏရက်က ဒီဒီတူဤအကြည့်ဒီကားတစီလောက်အဝါးမြို့ပြစ်ချင်းနေတော့ဂေါ်ဆီလာတကောင်ဤအကြည့်မြို့အားပါဒီခတ်ထန်ဒီအယောင်တောက်နေဒီနောက်တက်တစ်ချက်ကိုခက်ပြင်းပြင်းခောက်ယင်းလှက်ထတ်သွားတော့ဒီကံပေါ်ဤအကြည့်ကိုအပြင်းထန်ဆုံးခံလိုက်ရသည့်ကားနိုင်ရပုံမှာကပုပ်ပ๊အက်ကွက်ဆိုတော့မကြမီအချိန်တွင်းမှာပဲကံင်းဒီတစ်ခုတည်း၌ เจรางတော့เยตမ့်บูหမာတန်တို့ကိုကြားလိုက်ရလေသည်ပောက်ပအကွက်တဘူဟဲ့အခန်း6တားရမျိုးလင်းဒီမှာဖောင်းလာနေတယ်မင်းဖောင်းဧကန်းနဲ့မှလှမ်းခေါ်လိုက်သည့်မမေ့တန်ကြောင့်မျိုးလင်းစာဖက်နေရမှာဂမန်ကဒန်ထရရရင်ဧကန်းစီတွားလိုက်သည်မမေ့လက်ထဲမှာ ဖုန so, so, ်းကိုလှမ်းယူရဲအတန်နှဲ့၍ဘသူလဲဟူမေးရာမိမိကမတိចောင်းလက်ပြယင်းမိဖို့ចောင်းផាត់ត្រាត់ដល់ទោះចောက်ធំស័នថ្ងៃមយោណៃတော့ឌៃយ៉ាឡော့ត ুকু កូយុយရបឲ្យဟောက်កេអ្មេရှိပါခម្ញាកូនញោលិងសូរឡាမတိបូតភាពមកយោចាចិនបិញមណាលូសាកောင်းတော့ လိုက်တဲ့အပြည့်ပါติချိုချီရှတာတော့အတန်တန်ကြားရပါဤမျိုးလင်းအနှဲငယ်ဝေသွားသည်ဟုတ်ပါရဲ့ခမညမျိုးလင်းပါဘာတူလဲမသိဘူးကျွန်တော်လျောင်းมาလျောင်းဆိုဒီနှစ်တစ်ပြိုင်နဲ့သူ့ရင်တစ်ချက်ခုန်သွားပါသည်ချက်ချင်းပဲလွန်ခဲ့တော်နှစ်ရက်ကသူ့လောက်ခဲ့သည့်ကိစ္စများကိုမျက်လုံးတွင်ပြောင်းမြင်ရောက်လာပါဤဟုတ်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 ကဲ့ ပါပါပြည့်လို့လည်းမသိဘူးမျိုးလင်းစကားတွေပဲထစ်သွားသည်ဘာမှတော့မဟုတ်ပါဘူးကိုမျိုးလင်းအခုအညီတောင်းထားတဲ့ကိစ္စနဲ့ပတ်သက်ပြီးအသေးစိတ်ဆွေးနွေးခြင်းလိုပါထို့အခါမှမျိုးလင်းရင်ဝအနှဲငယ်လေးတက်လတ်သွားပါဤဒါပေမဲ့အနှဲငယ်တော့ယဉ်ခုနေသည်ဟုတ်ကဲ့ရပါတယ်ပြောပါဘလို့များဆွေးနွေးခြင်းလိုလည်းမသိဘူးထွေထွေထူးထူးတော့မဟုတ်ပါဘူးအတေကက ကျွန်တော်ရဲ့စင်းမြင်းတွေကိုကိုမျိုးလေးလိုက်နိုင်ပါပါလိုက်နိုင်နိုင်မှဆိုရင်တော့ကိုမျိုးလေးလူချင်းနဲ့နောက်ဆုံးပေါ်ခြေရီဆူနေကိုကျွန်တော်ဘက်ကပေးဖို့အသင့်သင့်ပါပဲတဖက်မှာစကားတို့ကြောင့်မျိုးလေးစိတ်လှုပ်ရှားရပြန်ပါသည်တစက် theme မှာပင်သူဤအိမ်မဲလေးကိုလည်းမြင်ယောင်မိသည်ဟုတ်ဟုတ်ကဲ့လက်ရောင်းရဲ့အချိန်တွေကိုပြောကြည့်ပါကျွန်တော်အတက်နိုင်ဆုံးလိုက်နာနိုင်အောင်ကြိုးစားပါမယ် ထွေထွေထူးထူးတော့မဟုတ်ပါဘူးဒါပေမဲ့ကိုမျိုးလင်းတို့နှစ်ယောက်စလုံးအတွက်ရောကျွန်တော်အတွက်ပါအေးကြီးနေတဲ့အတွက်ထောက်ထားတဲ့စီကန်းတွေဖြစ်ပါတယ်စီအမြင်၅ခုရှိပါတယ်အဲ့ဒါတွေကအဲ့ဒါတွေကဟုဆိုကလရုံးကသူဣစီအမြင်များကိုပြောပြပါဤသူလည်းဂရုတစိုက်နားထောင်ရင်စီအမြင်တစ်ခုချင်းစီအတွက်မိမိကိုယ်ကိုစမ်းစစ်နေရသည်စီအမြင်နံပါတ်၁က ကိုမျိ द द ုးလင်းစ <laughs> ိတ်ဝင်စားနေတဲ့မိကလေးမှာစိတ်တူမရှိပါဘူးအခုကျွန်တော်စုံစမ်းရရတဲ့လောက်တော့ကိုမျိုးလင်းစင်းမြစ်နံပါတ်1ကိုအောင့်သွားပါပြီကောင်မလေးမှာစိတ်တူမရှိပါဘူးမျိုးလင်းရှင့်အေးသွားသည်စင်းမြစ်နံပါတ်2ကကျွန်တော်ရဲ့နောက်ဆုံးပေါ်ခြေရည်စုံဤတော့ကိုမျိုးလင်းတို့နှစ်ယောက်စိတ်တူတွေဖြစ်သွားခဲ့ရင်တအုံနဲ့တအူး ဒါသာရှိစွာနဲ့လက်တွဲရပါမယ်။အဲ့ဒီအွဲ့ကျွန်တော်ရဲ့နံပါတ်၄စာချုပ်ကိုနှစ်ဦးသဘောတူချုပ်ဆိုရပါမယ်။စည်းမျဉ်းနံပါတ်၃ကအကယ်၍သဘောထားချင်းမတိုက်ဆိုင်လို့လက်တွဲပြုတ်တော့မယ်ဆိုရလေနှစ်ဦးသဘောတူကျွန်တော်ရဲ့နံပါတ်၃စာချုပ်မှာလက်မှတ်ထိုးရပါမယ်။အဲ့ဒီအစ်ထီကိုမျိုးလင်းလိုက်နာနိုင်ပါ့မလား။မျိုးလင်းမဆိုင်မတွဖြစ်ပြန်ပြေလိုက် đi ဟုတ်ကဲ့လိုက်နာနိုင်ပါတယ်။ အဲ့ဒါဆိုရင်စီးမြစ်နံပါတ်လေးကိုဆက်ပြောပါမယ်။နံပါတ်၄စီးမြစ်ကအခုကျွန်တော်စီကကိုမျိုးလင်းနောက်ဆုံးပေါ်ချေးရည်စုံညောင်းတဲ့အကြောင်းဘ누구ကမပြောပါနဲ့။အဲ့ဒီမြားကိုရရင်လဲဘသူတောင်းတော့မပေးပါနဲ့၊မပြပါနဲ့၊မပြောပါနဲ့။ကို့ရင်ထဲမှာပဲတိတ်ထားပါ။အဲ့ဒါကျွန်တော်အတွက်အရန်အရေးကြီးလို့ပါ။မျိုးလင်းလေးလေးနက်နက်ဂတိပေးလိုက်ดิ။စိတ်ချပါ။ เณรกระดิบไปบาระปะทุกโกมาไม่เปลาะบาวุ่่เอาบาบิอะห่าซือนเนาะซี้ญิ่นัมมังงากะละชิอะเชนนี้อาหลงโกโกญูลิเมไล่บาร่ออาหลงอาหลงบาญาญูลิจองตวาดิอะกงโลเมปิ่ไล่บาร่อโซดีกาญูลินาชุ่ดตวาดิโกติฤทธิ์ทินดิสัดชินปะบาอี လက်ရှိအခြေအနေအားလုံးကိုမေ့ပစ်လိုက်တော့ဆိုတာကမကြင်အခြေရင်တွင်ကိုမျိုးလင်းတို့နှစ်ယောက်ချစ်သူတွေဖြစ်တော့မှာမလို့အခုလက်ရှိအခြေအနေကိုမေ့ခိုင်းတာပါတခြားကြောင့်မဟုတ်ပါဘူးအော်အခုမှပဲမျိုးလင်းអော်နိုင်တော့သည်အထက်ကကျွန်တော်ပြောခဲ့တဲ့စင်းငင်း၅ခုလုံးကိုလိုက်နိုင်နိုင်မဆိုရင်တော့ကိုမျိုးလင်းအဲ့အတွက်ကျွန်တော်ရဲ့အချစ်များကိုပေးဖို့အစစ်အစ်ဖြစ်နေပါပြီ မျိုးလင်းဘာမှမစဉ်းစားမနေတော့ချက်ချင်းပဲအပြေးပြေးလိုက် đi ဟုတ်ကဲ့လိုက်နိုင်နိုင်ပါတယ်လက်ရုံးရဲ့စေးမြအားလုံးကိုပါသူနဲ့လက်ရုံးသားမှအပြေးတခုဖြစ်တည်သွားခဲ့ပြီတေးကြပါဤသူ့ရင်ထဲကိုလေလက်ရုံးဤအချစ်များတစ်ချောင်းစိုက်ဝင်သွားခဲ့ပါပြီဟုတ်ကဲ့ဒါဆိုရင်တော့ကျွန်တော်ရဲ့နောက်ဆုံးပေါ်ခြေရည်စုံလေးကိုကိုမျိုးလင်းလက်စာအတိုင်းမနှက်ဖြန့်ကြရင်စားလိုက်ကပို့လိုက်ပါမယ် အခန်းခွနဲ့ဒီလိုနဲ့တိတ်မကြတော့အချိန်မှပဲမျိုးလင်းမာသူစိတ်ဝင်စားတော့កောင်းပါလေနဲ့အစင်ပြေသွားလေသည်ထို့အခါမှပင်တကြောင်လုံးအော့အော်တောင်းတင်းတွေဖြစ်ကုန်ပါ၏အကြောင်ကမျိုးလင်းသည်ကြောင်၌ပေးသည် လေတီလေတီပထမနှစ်ကိုတဘုံပုံကြသလောက်အတန်းလင်းမှမှန်မတဲရှင်ရှင်ပြောရလျင်ကြောင်းတာဟုသာအမြခံထားသည့်လူမျိုးကတကြောင်းလုံးဤအချောအလှဆင်းရင်းဝင်တွေများလည်းကမှထူးထူးခြားခြားနာမည်ကြီးသူအပျောအစိုးအရှောင်းအတိန်ကောင်းသူခြေကတ်လာသူရောက်ကြလေးတိုင်းကိုစကတ်လုံးလှလှအသွေးဆန်းဆန်းလေးများဖြင့်တုပ်ပြန်တတ်သူ အလုံးကလက်မှိုင်ချရာသို့ဆွသောဂုံပုတ်များဖြင့်နမဲကြီးသည့်တင်ချကွင်ယွန်းထက်အင်တွေကမှရအောင်လိုက်သွားခြင်းသည်ဘာရနတိတိုင်းမှဘာမင်းကြီးပြောသည့်ဘာမှန်းမသိသောပုံမြင်တပုတ်တာတာဒါပေမဲ့ထိုကိစ္စမှာအမှန်တကယ်ပင်ပြည့်ပြတ်သွားလေသည်မြည်တူမျှမယုံကြဒါပေမဲ့မယုံခြင်းယုံခြင်းဖြင့်ယုံလိုက်ကြရလေသည် ညိုလင်းရွတ်ထအင်ဂရီကိုမြီတုတ်မြီပုံစ조사လိုက်တည်းစတော့မေကွန်ကတောင်းသားတိုင်းလူလူဤဗဇက်ပြားမှာအပြည့်အဝနေရာယူထားလေသည်ကိုမျိုးလည်းဘလို့조사လိုက်တာလေဗျမေးတီသူကမေးကြသည်ထိုအခါညိုလင်းကလက်ယုံရဲ့နောက်ဆုံးတော့ခြေရေးစုံနေကြတော့ပေါ့ကွာထိုတို့ပြန်ဖြေလေသည်ထိုအခါမေးတီလူက တဆက်တက်၍နောက်ဆုံးပေါ်ချေးရေးဆိုနေဆိုတာဘယ်လိုမျိုးလဲဗျကျွန်တော်တို့ကိုလည်းပျောက်ပြာစမ်းပါဗျာကျွန်တော်တို့မှာလည်းဒုက္ခတွေ့နေလို့ထို့တို့မေးလာလှရင်တော့ဟိုလိုလိုဒီလိုလိုဖြစ်မျိုးလင်းရှော်သွားလိုက်တာများดิတိတိကြကြ ပေတော့မှမပြောဂျွန်းထက်အင်ဂရီကိုမေးလိရင်လဲထိုအတိုင်ဝှဲလဲကျောင်းဘတ်တာထိုတို့သူတို့ကဖုံးကွယ်ထားလေလေလယ်ယုံဣနောက်ဆုံးပေါ်ချစ်ရည်စုံနီးမှာနမယ်ကြီးလေလေဖြစ်လာလေသည်နောက်ဆုံးပေါ်ချစ်ရည်စုံနီးဆိုတာဘာလဲဒါထိုကျောင်းရဲ့ညီတူမှမဖြစ်နိုင်တော့မေကွန်းလယ်ယုံနဲ့သူ့အကူညီပေးခဲ့တော့လူများမှလွဲလို့ပေါဘလောက်ထိအောင်ဖြစ်သွားလဲဆိုရင် တောင်းတာတော်တော်များများမှလက်ရုံးကိုတင်းနှလာနေမနက်မှမွွတ်ွတ်အောင်ရှာ၍နောက်ဆုံးပေါ်ချီရေးဆို नी ကိုရအောင်တောင်းပစ်မြီဟုကျုံးဝါနေကြတယ်လို့မိန်းကလေးအမျိုးစုကလည်းနောက်ဆုံးပေါ်ချီရေးဆို नी ကိုတောင်း၍တုံ့စုံတယောက်ကများ"သူမတို့ကိုချီရေးဆိုလာလှ ഞ്ഞി င်သူမတို့လွန်ဆန်နိုင်ပါမလား"စသောအထွေများဖြင့်မိမိကိုမိမိစားစစ်လာရသည့်အထီး ผิดล่ะดิน้อมมองฉิเยโซนี่วาอฉิห์ญาป่ายရှင်ละยงก็တော့นําเมจีลามะจีลาเปียวปู่เปนมะโลโทโตลูร้าไส้ဝင်ซ้าติจาเดกะมะทูทูจาๆไส้ဝင်ซ้าติก๋องมาเลติยะปาวินเลดิโทก๋องมาเลกะญีตูนี่ตูมะกะยอ လေยု like, ံကိုစိတ်ဝင်စားတာလားသမဟုတ်နောက်ဆုံးပေါ်ချေးစုံนี่ကိုစိတ်ဝင်စားတာလားဒီနေ့တွင်လေยုံထန်တို့ထူးခြားတော့ဖုန်းခေါ်တခုဝင်လာပါသည်အခန်း၈လေยုံကန်တင်းနဲ့တို့ဝင်လာပါဤအခုတလောเจ้าမှာသူ့နံเบอร์ထွက်နေတာတည်ဒီဒါပေမဲ့သူก็တော့ အေးစပဲကန်တင်းအဝမှာရက်ကအထဲတို့တစ်ချက်ချိုးလိုက်သည်ဇပွဲတစ်ဝိုင်းမှလက်ထောင်ပြသည်ကိုတွေ့ရသည်လယုံထိုဝိုင်းတို့ဥတီလိုက်ပါ၏ထိုဇပွဲဝိုင်းစီရောက်တော့မင်းကိုလူတစ်ယောက်နဲ့မိတ်ဆက်ပေးဖို့စောင့်နေတာဒါခုမှငါနဲ့ခင်သွားတဲ့တငယ်ချင်းဇော်ကိုစကားကြောင့်လယုံကြောင်သွားသည် ခုနကွာမိုးရေရွာလာလို့လူတွေတိုးဝင်လာတာကန်တင်းတစ်ခုလုံးပြည့်သွားတယ်။ငါလဲထိုင်เสียရနေရာမရှိရနဲ့ဒီကမှိုင်းမှဝင်ထိုင်ရင်ခင်သွားတာ။ဇော်ကိုကဘေးမှចောင်းသားတယောက်ကိုပခုံးပုတ်ရင်းပြောသည်။ဇော်ကိုစကားကြောင့်လရုံထိုးချောင်းသားကိုကြည့်မိပါ၏။ရုပ်ရည်တန်သည်၊သူ့ထက်ငယ်နေထင်ရသည်။နောက်ပြီးလက်ထဲတွင်ကြပြာဆအုတ်တအုတ်ကို ไกลท้าบาอีโทจองดากตุกูเบื้องปะติละยงแลลุหมุเยอะกาวหญ่อติอ่มัดปิ้วไลงิมิงกะบะบยาวาทนาปาเรเนตูเรห่าวล่ะห่าวเกอโกจนกะบยาโกตอตอวาทนาปาเรงาโนเนตั่วลุยะเรโซโกกะทอกขันสกาซูติละยงปิ้วงกากาวหญ่ปะไลบาอีปิ๊ดออโซโกกะเป็นดีกาวลีนัมเมกะทูเซตะ ဒီနေ့မှငါတို့အကြောင်းကိုပြောင်းလာတာဟင်ထုဆက်ထုဆက်ဆိုတော့နာမည်တော့လယုံမျက်လုံးပြူးသွားတယ်။အတန်လဲတော်တော်ကြဲသွားရတခြားဝိုင်းမှလူတွေပင်သူ့ကိုဝိုင်းကြည့်ကြတယ်။အေးဟောက်တယ်ထုဆက်ဘာလဲမင်းသိနေလို့လားဇော်ကိုဤတန်ရောင်လိုက်အမေကြောင့်လယုံကိုကိုကိုထိန်လိုက်ရင်မဟုတ်ပါဘူးနမဲကရင်းနေနေလို့ပါလယုံ ပြောတာပြောလိုက်ရတော့လေစိတ်ကတစုံတခုတူသွားမှာကိုစိုးရိမ်နေသည်အလန့်တကြားဖြစ်သွားတော့သူဤပုံစံကြောင့်ထူးဆစ်ဆိုသောကောင်းလေးကသူ့ကိုမျက်လုံးအဝိုင်းသားနှင့်ငေးကာနေပါဤထိုအချိန်မှာပင်လက်ရုံးဆိုတာအကိုလားမသိဘူးဇပွဲတို့ကောင်းလေးတယောက်ကလာမေးသည်ဖြင့်သူ့ကောင်းနှင့်အပြေးပြေးလိုက်သည်ဖုန်းလာနေတယ်အကိုလက်ရုံးကြောင်သွားကဘောင်းမိတ်အိတ်ထဲမှာဖုန်းကို ခေါ်ကြည်လိုက်တီးတော့จองตองๆဖြည့်ထိုးកောင်းလေးကိုပြန်ကြည်ရင်မလာបើពួកកွာបើမလာលុលဲဒီမှာកෝលិ៍មិនមើលណាអីលេកွာဖုန်းលายអត់ចាំពីមកបော့ ዞ កូក៏លេហោមែនចောင်းវិញပြောတីមហោពួកអ្គូជត្រនោះសែងកាဖုန်းមកអ្គូនាមិណេលាနေတယ်លុပြောតាស្បွေးន ੰਬਰ 29ចាំកែអណិតណេលុរ៉េនាមិកលិយុងសូលុជត្រលាមេជីកាប៉អ្គូ ข้าวเย็นตวไลปาหลาต่อจากโฟนเบรตัดเนอเมะละยองเนมะเนอรอบะเคาน์เตอร์มาโฟนโกตวไก่นไลยาดิซอกูเนทูซิเลนอหม่าปาลาบะอิฮัลโลตัพะมาเปียนทูตันมะลาฮัลโลนอตคาทักขอดีไตเมนไซเมนไตส่ายเมนฮัลโลดีตคาทตอต่อเจตวไลดีดอตาเลถั่วตวดี เปลโลเปโลซ่ออ่อนเนี่ยแหละดีมาน้ำไม่แกมูดอต้าก็เลยจี้ไล่ตาดอต้าชี้ท่าหมาตัดเต้โซเรซกาไม่จ้าปู้ปูหลาบาเลฮะละยงใสแท้มาเยยยลไล่ชินมากัดกัดเลนอองยัง widetilde ไล่ต่ออตันก์นาเด่ตอต่อซ้านตัวดิเม้บุดูเลตูดอต้าถั่วๆพิเม้มีติอะเหยนน้องก็รอน่แมเปียวเปียม่โลเบ้อะกูไม่เปียวต่อบูจาเบ่แมชินอแยนติจินเน่โซยิน่อเนเนเปียวเปียแม သမားနာမဲကအမြမဖော်လို့သူတဲ့ဘာနားရဲကန့်လက်တိုက်သွားသည်မသိရင်သူကပဲငန်းငန်းတက်နာမဲတိကျတဲ့ပုံစံမျိုးဘာကိစ္စလဲကိစ္စကလားဟဲဟဲရှင်းရဲ့နာဆုံးပေါချီရေးစုံဤကိုစိတ်ဝင်စားလို့ဆိုပါတော့နောက်ပြီးအချဉျဉာဏ်လဲနက်နက်ပြည့်ခြင်းလို့လယုံတော်တော်ခြင်သွားသည်ထို့ကြောင့်မင်း မောင်နေပြီနဲ့တူတယ်ကွငါရဲ့အချစ်မြားကိုစိတ်ဝင်စားလို့တော့ရပါတယ်ဒါပေမဲ့အခုအနေတောင်းမှန်ဆိုရင်တော့ကုညီပေးနိုင်မှာမဟုတ်ဘူးနော်ဘာဖြစ်လို့လဲဆိုတော့ငါရဲ့မြားကယောက်ျားလေးတွေအတွက်တိတ်တတ်ထုတ်ထားတာမင်းကလေးတွေကိုပေးလို့မရဘူးဒါပေမဲ့စိတ်တော့မပြတ်ပါနဲ့ငါ့ကိုရှာနိုင်တဲ့သူတွေတဲကတယောက်ယောက်ကမြန်ရောက်မှပဲမင်းကိုပေးမိရင်တော့မင်းအချစ်မြားကိုရမှာပေါ့ လယောစိတ်ချင်ပေါက်ပေါက်ဖြင့်တောက်လျှောက်ပြောလိုက်သည်လယုံစကားကြေ आ आ ာင့်တစ်ဖက်ကခဟဟဟရည်တန်းတစ်ခုကိုကြားရသည်"ကျမဘသူပေးတာမှမလို့ခြင်းဘူးကျမလို့ခြင်းတာကရှင့်ကိုယ်တိုင်းပေးတဲ့ရှင့်ရဲ့အချစ်မြာဘာ"လယောအတန်ဟင်းထွက်သွားသည်အံ့အော့မှုဒီဂရီကတရိပ်ရိပ်ပြေးသွားသည် စကားတော့ပင်လက်ချောင်းဝတက်သွားရပါအီးထိုစကားရဲ့ဆိုလိုမှုအတိပ္ပေကဘာလဲဒါပေမဲ့လျုံတိញိန်မှုကိုပြလိုက်သည်အဟာမင်းဟာကမောက်သေးဘူးနဲ့တူတယ်ငါရဲ့အချစ်မြားကိုတိကျင်ယုံတတ်တတ်နဲ့မင်းကိုငါကချစ်ရေးဆိုရမယ်ဆိုတဲ့သဘောလားရှင်ထပ်မှားသွားပြန်ပြီတဖက်မှာစကားတော့ကလည်းပြက်သည် မင်းစကားရဲ့အူတရာကဒါပဲမဟုတ်ဘူးလား။ဘာကိုမှားတာလဲ။ကျမရှင့်ရဲ့အချစ်များကိုသိနေတဲ့ဆိုရင်ရှင့်မမားဘူးလား။ဘလို့လယုံနာတဲ့ဒိန်ကနေပင်ညီသွားသည်။ဘလို့မှမဖြစ်တော့စကားလယုံអော်យီလိုက်သည်။မင်းပုံပြိုးလေးစင့်ထားတယ်နဲ့တူတယ်။ဟုတ်လား။ဒါပေမဲ့မင်းလေးစင့်ထားတာရုံတန်းပုံမြင်တွေဖြစ်နေတယ်။တစ်ဖက်မှစကားတော့ ကတ္တားတိတ်သွားသည်ဒါပေမဲ့မကြလိုက်ပါရုံတန်းပုံမြင့်တွေဟုတ်မဟုတ်ခဏလောက်နားထောင်ကြည့်ပါလားကျမရှင်ကိုပုံမြင့်တပုတ်ပြောပြမယ်ဟဟလုပ်ပါဦးလရုံရှိလိုက်သည်ဒါပေမဲ့တဖက်မိန်းကလေးကတော့အေးဆေးစွာဘင်းရှင်ကိုတိုင်ထွင်ထားတဲ့နောက်ဆုံးပေါ်ခြေရဲဆိုနီးဆိုတာကိုအချစ်မြလို့နာမတက်ပြီးရှင်ကိုတွေ့အောင်ရှာနိုင်တဲ့သူတွေကို တက်ရောက်ဒဇင်းပေးတယ်မလားအမှန်ကဒဇင်းနဲ့ပေးရမှာမဟုတ်ဘူးရှင့်တယောက်ကိုညှာ3ဆင့်စီပေးရမှာဘလို့ညှာ3ဆင့်လျောင်တန်ရောင်လိုက်မိသွားသည်ဟုတ်တယ်ညှာ3ဆင့်ပေးရမှာဒဇင်းနဲ့ဆိုလေးနှစ်မှုတိတ်မရှိသလိုပဲကျမတွေးထားတဲ့ညှာနှစင်းနဲ့ပေါင်းလိုက်ရင်ရှင့်ရဲ့ခြေရည်စုံนี่ကပိုပြီးလေးနှစ်သွားမယ်တဖက်မင်းကလေးရဲ့ enry tech ဟာပေါ်မှာလဲတန်ဖို့ထားလေးစားရောက်သွားမြေရှင်းပြောရရင်မင်းကလေးတိုင်းလက်ခံနိုင်လောက်တဲ့အရေးအသွေးရှိသွားမြင်ရှင်စိတ်ဝင်စားလာမဖြစ်နိုင်ဘူးလယုံကယတိပြတ်ပြောလိုက်သည်ဘာကိုမဖြစ်နိုင်တာလဲမင်းငါရဲ့အချစ်များကိုသိနေတယ်ဆိုတာဟုတ်ပြီအဲ့ဒါဆိုရင်ရှင်နဲ့ဒီမနဲ့အလောင်းစားတစ်ခုလောက်လုပ်ရအောင်တဖက်မှစိန်ခေါ်လာပါ၏ စိတ်ဝင်စားတယ်ပြောပါနောက်ဆုံးပေါ်ချစ်ရည်စုံนี่ကိုရှင်နဲ့တွေ့အောင်ရှားနိုင်တဲ့သူတွေကလွဲပြီးဘယ်သူမှမတည်ဘူးလို့ရှင်အာမခံနိုင်လားတိုက်ခံနိုင်တာပေါ့ဟုတ်ပြီကျမတိတ်နေရဲဆိုတာကိုရှင်ရုံအောင်တတ်တည်ပြမယ်လရုံစိတ်ဝင်စားသွားသည်ဘလို့ပြမှာလဲကျမစိတ်ကူးထားတဲ့မြား20ဗပောင်းပြီးမြား30စင်းနဲ့တတ်တည်ပြမယ်လရုံရုတ်တီသွားလေသည်ဒီကစားပွဲက ပုံပြောင်းနေခြင်းမဖြစ်နိုင်တော့အကယ်၍ကျမတည်နေရဆိုတာကိုတတ်တေပြနိုင်ခဲ့ရင်ရှင်ထွင်ထားတဲ့အချက်များနဲ့ပဲကျမကိုခြေရေးဆိုရမယ်လရုံရင်ခုန်သွားသီလားရင်တုန်သွားသီလားမသိဒါပေမဲ့သူဤတွေးလွဲကြောတွေအလုံးတော့ခါသွားသည်ရှုံးသွားရင်တော့ကျမရဲ့ညာနှဆိုင်ကရှင့်အတွက်လက်ဆောင်ပေါ့လရုံစကားတို့စိတ်ပိတ်သွားလေသည် တို့ပါလောက်ရမြည်နီးထိုအချိန်မှာပင်ရှင့်ကိုစင်းစားချိန်၃မိနစ်ပြေးမယ်ဖုန်းမီတန်ကိုစောက်နေပါထို့နောက်ဖုန်းမှာခြသွားပါဤလယုံဖုန်းကင်၍ငိုင်သွားသည်လယုံပုံစံကိုတိ၍ဇော်ကိုကအတင်းမေးတီကြောင်းအချောင်းယာအားလုံးကိုသူ့အတူချုံ၍ပျော်ပြာလိုက်သည်သူတို့လည်းပါဆက်လောက်ရမှန်မသိ၃ရဆလုံး ဖုန်းပေးနာမှာမတက်မိနေသည်ဒါပေမဲ့နိုင်လက်တန်တွေကတော့3မိနစ်ဆိုတော့အချိန်ဒီဘလောက်မှမကြာမှန်းမမားခောက်ဆွဲစားဖို့သူတိုင်းတည်သည်တိကျတော့အဖြစ်ခေါင်းတက်မရောက်သေးခင်မှာပင်ကလင်းကလင်းကလင်းလေယုံရှင်ခုံတန်ဖြင့်ဖုန်းကိုကောက်ကင်လိုက်သည်ဘလို့လဲစဉ်းစားပြီးသွားပြီလားရီတီတီအေတန်နဲ့သူမှ လရုံအတွေ့တစ်ချက်ခေါင်းတဲရောက်သွားသည်ပြီးနောက်ည็จเจเจတစ်ချက်ပြုံးလိုက်ရင်လွလွင်နဲ့တော့လက်ခံလို့မဖြစ်ဘူးလေဟုတ်ပါတယ်အားเจ้าမို့လို့ရှင့်ကိုစဉ်းစားချင်ပေးတာပေါ့အဲ့လောက်နဲ့မရဘူးမင်းငါလက်ခံနိုင်အောင်တခွခွလောက်ပေးရမယ်မပါလောက်ပေးရမှာလေလရုံစကားကိုခဏရက်လိုက်သည်ပြီးနောက်မင်းနဲ့ပတ်သက်ပြီးငါသိချင်တဲ့အချက်တွေကို nga sa ywet twet ma yee tha me pye yin aei sa ywet the ma be a phie pyan yee pe bi sa ywet ye be bet taw ma da sait tong to khu yait pe ya me belo da sait tong le me nga ye a chit mya ko taw ti ni bi soe taw nga a chang ko le tot tor song san pe phit ni ma paw aei do nga ye a lou kan ko pya lo ya de da sait tong pye yin sa ywet ye aung song nya bet taw ma lam mat to khu tho pe ya me တမရလက်မဲ့လားမဟုတ်ဘူး USA တမရကိုယ်တိုင်ထိုးထားတဲ့လက်မဲ့စစ်စစ်ဟင်ထိုးစစ်စစ်မှအာမေရိကန်ထွက်သွားခြင်းပါဟိုဘက်မှာတော့တိတ်ဆိတ်သွားပါ၏လရုံဇော်ကိုဘက်ကိုလှမ်းကြည့်ရင်မချုံမချင်းပြုံးပြလိုက်သည်ပြီးနောက်မျက်စိတစ်ဖက်ပါမျက်ပြေးမှဆက်ပြောသည်အခုငါပြောတာအကုန်လုံးလုံနိုင်မဲ့ဆိုရင်တော့မင်းရဲ့ညာတွေကိုလက်ခံပါရယ်ကဲ ဆေးဝင်စားတဲ့ဆိုရင်ငါစီက사ရွက်အခုလာယူလို့ရပါပြီပျော်ပြီးဖုံးချမီပြုစင်ပါပဲခဏနေပါဦးတဖက်မှတားမြစ်တန်းကြောင့်လေယုံဖုံးမချသေးသေးပဲနားထောင်နေလိုက်ดิကျမအတွက်အချိန်ဘယ်လောက်လဲအော်အေးအကြီးကြီးကပြောဖို့မေ့သွားတယ်မင်းအတွက်အချိန်ကอืม အမေရိကထီအောင်သွားရမှာဆိုတော့အချိန်များများပေးမှရမယ်မနဲ့ပြမနဲ့၁၀နှစ်ထိုးအထစ်တော့ဆိုရင်တော့ပြီပါပါ။အင်းမနဲ့ပြမနဲ့၁၀နှစ်မထိုးခင်တဲ့၁၂နှစ်အထစ်ဆိုပါတော့တဖက်မှစကားတန်မကြပါမေးစရာကြံ့သေးလားလယုံခနဲ့တက်တက်မေးလိုက် đi မေးစရာတော့မရှိတော့ပါဘူးဒါပေမဲ့တခုတော့တောင်းဆိုချင်တယ်ဘာလဲ USA သမရားမှာသမရားကို क्व င်းကွင်ပိတ်နဲ့လုပ်ပေးလို့ရတယ်မလားတဖက်မှစကားတို့ကြောင့်လက်ယုံရီကျင်သွားသည်ပြီးနောက်ရီးတန်တဝက်နဲ့တည်းဘလို့ဖြစ်ဖြစ်တူတူပါပဲကွာ USA သမရားရဲ့လက်မဆစ်ဆစ်လို့ပြောထားပြတာပဲ क्व င်းကွင်ပိတ်ကအရင်မကြည့်ပါဘူးဘလို့ဖြစ်ဖြစ်ပါကျမရဲ့တောင်းဆိုမှုကိုလက်ခံပေးနိုင်မလားလက်ယုံမျက်နှာအနေငယ်တီသွားကမျက်မှောင်လည်းကျုတ်သွားသည်ထို့နောက် แล้วแขมาไดเลยยอพงฉาบเจไล่ปารอดี